အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေအပတ်စဉ်တိုင်းမှာပဲကျွန်တော်တို့အသင်းတစ်သင်းရဲ့အပြောင်းရွှေ့နဲ့ပတ်သက်တဲ့နောက်ဆုံးရ transfer အကြောင်းလေးတွေကိုသုံးသပ်ပေးရင်းဒီဘက်မှာတော့ကျွန်တော်တို့ Arsenal အသင်းရဲ့အပြောင်းရွှေ့ပေါ့ဆို Arsenal ကထူးထူးခြားခြားအနေနဲ့လက်ရှိမှာရလက်ပိုင်းတွေလည်းကောင်းတယ်တော်တော်လေးတည်ငြိမ်လာတဲ့အချိန်မှာသူတို့အသင်းတို့ဆောင်းရာသီမှာရောကစားမလိုအပ်လားဒါမှမဟုတ်ရှင်နွေရာသီထိစောင့်ပြီးတော့မှသူတို့လိုချင်တဲ့ကစားမတစ်ကိုခေါ်တင်လာဆိုတဲ့အကြောင်းအရာတွေတောင်းလျှောက်တက်နေတယ်ဆိုအာဆနယ်မှာလက်ရှိကခေါ်နေတာကအဘာမီယန်ရဲ့ situation ပေါ့အဘာမီယန်ကိုဘယ်လိုဆက်ထားမှလဲရောင်းထုတ်မှလားအသင်းမှာဆက်ထားမှလားဘာတွေလုပ်မလဲဆိုတဲ့အကျင့်ပေါ့ဆိုတော့နံပါတ်1အနေနဲ့အဘာမီယန်နဲ့ပတ်သက်လို့မီခဲအာတီတာက clearly message ကတော့သူ့အနေနဲ့အာဖရိကဖလားပြိုင်ပွဲပြီးမှပဲသူ့ရဲ့အနာဂတ်ကိုဆုံးဖြတ်ပေးမယ်လို့ဆိုထားပေမဲ့လေစောင်းရသည့်ဈေးကွက်အတွင်းမှာပဲအဘာမီယန်တယောက်အသင်းကထွက်ခွာသွားနိုင်မဲ့အခွင့်အရေးမျိုးရှိတယ်အဓိကကဘာလဲဆိုတော့အာဆနယ်ရဲ့တိုက်စစ်မှုကိုဒါ CD Club Juventus နဲ့လာလီဂါကဘာဆိုနာအသင်းနှစ်သင်းကစိတ်ဝင်စားတယ်32နှစ်ရွယ်ရှိတဲ့ကာဗွန်တိုက်စစ်မှုအတွက် Juventus ကလည်းသူ့ကိုကစားမအလိုက်ပေးကမ်းလှမ်းထားတယ်ဘာဆိုနာအသင်းကလည်းကစားမအလိုက်ပေးကမ်းလှမ်းထားတယ်ဆိုဘာဆိုနာယူဂျူဗန်တက်စ်ကသူ့ကိုအငှားနဲ့ခေါ်ချင်တယ်အာဆနယ်ကသူ့ကိုအငှားထက်အပြီးသက်ရောင်းချမှုကိုပို့လိုလားတယ်ဆိုတော့ဘာဆိုနာကအဘာမီယန်ကိုလိုချင်တဲ့အတွက်သူတို့ဘက်ကတောင်မန်ကစားမဥစမာနီဒမ်ဘီလီဒါမှမဟုတ်ရှင်ဖီလစ်ကိုတင်ယိုတို့အလိုက်ပေးထားတယ်အဓိကကဘာကြောင့်လဲဆိုတော့ဒမ်ဘီလီကစာချုပ်က6လပဲကျန်တဲ့အတွက်စာချုပ်တက်တမ်းမတိုးရင်ဆုံးရှုံးသွားနိုင်တဲ့အတွက်စောင်းရသည်မှာဒမ်ဘီလီနဲ့သူတို့ဘက်ကအလိုက်ပေးကမ်းလှမ်းတယ်တစ်ဖက်မှာတော့ကိုတင်ယိုကိုသူတို့ဘက်ကရှင်းထုတ်ချင်တဲ့အတွက်ဖီလစ်ကိုတင်ယိုပဲဖြစ်ဖြစ်ဒမ်ဘီလီပဲဖြစ်တယောက်ယူပါဆိုပြီးတော့အာဆနယ်ကိုသူတို့ဘက်ကကမ်းလှမ်းလိုက်တယ်။တခါဂျူဗန်တက်စ်ဘက်ကကြည့်တော့အာဆနယ်စိတ်ဝင်စားနေတဲ့ကော်လက်ဆက်စကီကိုယူမလားဒါမှမဟုတ်ရှင်ရင်ဝင်းလေကစားမဖြစ်တဲ့အာတိုမယ်ရိုကိုပဲယူမလားဒါမှမဟုတ်ရှင်မင်းတို့ရဲ့ကစားမဟောင်းဖြစ်တဲ့အောင်ရမ်စီကိုပြန်ယူမလားဆိုပြီးကစားမ3ယောက်ကိုသူတို့ offer ပေးတယ်ကြိုက်တဲ့တယောက်နဲ့အလဲလေလုပ်မယ်ဆိုတဲ့အချက်ဒါကအာဆနယ်ဘက်ကအဘာမီယန်ရဲ့ situation ဆိုတော့ပြည်သက်တွေကအဘာမီယန်အနေနဲ့ Granit Xhaka လိုပဲပြန်လဲပြီးတော့အသင်းမှာပါဝင်ခွင့်ရဖို့ကြိုးစားတင်တယ်လို့တောင်းဆိုမှုတွေရှိနေလို့တချို့ကလည်းလူငယ်ကစားမတွေနဲ့အဆင်ပြေနေပြီဖြစ်တဲ့အတွက်ကြောင့်အဘာမီကိုထွက်ခွာတင်ပြုတင်တယ်လို့လည်းပြောထားတယ်ရှိတယ်ဒီတည်းမှာအဘာမီယန်ကိုထွက်ခွာခွင့်ပြုရင်အာဆနယ်ကလာကဆက်ကိုစာချုပ်တစ်တိုးမှလားအဲ့ဒီနဂတီယကစာချုပ်တက်တန်းတိုးမှမဟုတ်တော့ဘူးသူ့အနေနဲ့အသင်းကထွက်သွားနိုင်တဲ့အချိန်အာဆနယ်ကသူ့ကိုရောင်းချဖို့ပြင်ဆင်နေတယ်ဇန်နဝါရီကာလမှာတော့ပရီးမီးယားလိဂ်ကလပ်တော်တော်များများကသူ့ကိုလိုက်နေတယ်တစ်ဖက်မှာအာဆနယ်ကလေဘာလန်ကန်ဆိုတဲ့ charity လေးကိုသူတို့ဘက်ကရေရှည်ထွက်ထားခြင်းနဲ့ Middlesbrough အပါအဝင် Championship ကလပ်တွေကသူ့ကိုလိုချင်တယ်ဘာလန်ကန်ကတော့အာဆနယ်ရဲ့အနာဂတ်ဆိုပေမဲ့လေအာဆနယ်ရဲ့ဒီနေ့ရာသီပွဲစဉ်အချို့ကိုကစားခွင့်ရတယ်ဒါပေမဲ့သူကအသင်းကြီးတဲ့ ready ဖြစ်ဖို့လိုအပ်နေသေးတဲ့အတွက်တီဂျာတော့သူ့ကိုငှားချဖို့လိုအပ်တယ်ဆိုတော့ဒီညမှာလာကဆက်ပဲကျွန်တော်ဆိုလာကဆက်ကလက်ရှိမှာ32နှစ်ပြည့်တော့မယ်အာဆနယ်အသင်းအနေနဲ့လာကဆက်ကိုစာချုပ်တစ်ကမ်းလှမ်းပါလား30-31ထိရှိမယ်ကစားမတစ်ယောက်ကိုစာချုပ်တစ်ကမ်းလှမ်းမယ်ဆိုရင်တော့အာဆနယ်အနေနဲ့အသင်းကောင်းဆောင်ဖြစ်ပြီးတော့တက်တန်းတိုးပါလားဒီချက်ကစဉ်းစားကြရှိတယ်ဒါပေမဲ့အာဆနယ်ဟာလာကဆက်နဲ့လူငယ်ကစားမတွေတွေ့ကစားရင်ပို့ပြီးတော့အသင်းက balance ပိုကောင်းနေပို့ပြီးတော့ခြေစွမ်းပြတဲ့အတွက်အာဆနယ်ဘက်ကလာကဆက်ကိုတက်တန်းတိုးနိုင်ပွဲရှိတယ်ဆိုတဲ့သတင်းတွေလည်းရှိတယ်အာဆနယ်ဟာစောင်းရသည့်ဈေးကွက်မှာပဲ PSG တင်းရဲ့တိုက်စစ်မှုအီခါဒီကိုစိတ်ဝင်စားလို့တစ်ဖက်က Everton တိုက်စစ်မှု Dominic Calvert-Lewin နဲ့ပြင်သစ်ကလပ်လိုင်လီရဲ့ Jonathan David တို့3ယောက်ကိုလည်း target ထားနေတယ်ဒါပေမဲ့ဖြစ်နိုင်ခြေကအီခါဒီကစောင်းရသည့်မှာဖြစ်နိုင်ခြေရှိတယ်လူရသည့်ကြရင်တော့ဒါ Jonathan David ရဲ့ Dominic Calvert-Lewin နဲ့နောက်ဆုံးတစ်ယောက်ကတော့ဒူဆန်ဗလာဟုတ်ပဲပေါ့ဒီစားမကအာဆနယ်ရဲ့နံပါတ်1 target ပဲဆိုတော့စောင်းရသည့်ဈေးကွက်မှာအခါတီမရခဲ့ရင်တော့မှဒါဂျွန်နသန်ဒေးဗစ်ဆိုရင်2022နွေရာသီမှာလိုင်လီကနေတရားပေါက်ထွက်မယ်လို့ဆိုထားတယ်ဒါပေမဲ့သူက2023ထိစာချုပ်ကြံရှိနေသေးတော့သူ့ကိုခေါ်ဖို့ဆိုရင်35တန်း40လောက်ပေးရမယ်ဒိုမနစ်ကာဗန်လူဝင်ကဒီနေ့တရားသီးလုံးနီးပါးဒဏ်ရာရနေတဲ့အချိန်တကယ်လို့သူ့ကိုခေါ်ရင်လာမယ့်နွေရာသီမှာဆိုပေါင်တန်း40 45 50လောက်နဲ့ရနိုင်တယ်ဒူဆန်ဗလာဟုတ်ဘက်ကတော့အနည်းဆုံးတန်း80နဲ့တရားပေါ့အီတလီမီဒီယာတွေရဲ့အဆိုအရဖီယန်ဒီနာအသင်းကအာဆနယ်အသင်းနဲ့ဒါဗလာဟိုဗစ်တို့ဆွေးနွေးပွဲရှိတယ်ဆိုပြီးသတင်းတွေတက်နေသလိုအာဆနယ်ကပေါင်တန်း80နဲ့တောင်စတင်ကမ်းလှမ်းမယ်ဆိုတဲ့အချက်ဒီထဲမှာအာဆနယ်တို့သတင်းကောင်းကလူကတ်ထရေရာကိုဖီယန်ဒီနာကိုအငှားချထားတဲ့ယာဒီကုံမှာအပြီးသက်ရောင်းချခွင့်ဆိုတဲ့သဘောတူညီမှုကိုထည့်ထားတဲ့အတွက်တကယ်လို့များလူကတ်ထရေရာကိုအလိုက်ပြီးတော့အဲ့ဒီပြောင်းရွှေ့တဲ့ဒူဆန်ဗလာဟိုဗစ်ရဲ့အပြောင်းရွှေ့ဟာအာဆနယ်တို့ဖြစ်လာနိုင်ခြေရှိတယ်ဆိုတဲ့သုံးသပ်မှုတွေရှိတယ်ဒီကြားထဲမှာခိုနီဆိုတဲ့တိုက်စစ်မှုကဖီယန်တီနာကိုတရားဝင်ပြောင်းရွှေ့သွားပြီးဖြစ်တဲ့အတွက်အာဆနယ်အသင်းအနေနဲ့တော်တော်လေးတော့စိတ်ဝင်စားစရာဖြစ်သလိုဒူဆန်ဗလာဟိုဗစ်ကအာဆနယ်အတွက်တော်တော်လေးအခွင့်အရေးကောင်းနေတယ်ဒီညမှာအာဆနယ်အသင်းဘက်က
အထွက်ကစားမတွေကိုကြည့်ရင်နောက်ခံလူစီယာကလပ်နစ်ကိုဝတ်ဖို့အသင်းကခေါ်ချင်တယ်တစ်ဖက်မှာလည်းဝီလီယံဆလီဗာကိုယ်တိုင်ကမာဆေးမှာဆက်ရှိချင်လို့မက်တီယိုကွမ်တူစီကလည်းမာဆေးနဲ့ယာတီကိုမှအပြီးသက်စာချုပ်ချုပ်မယ်ဆိုတဲ့အကြောင်းတွေရှိတယ်ဒီနေရာမှာအာဆနယ်အသင်းကလက်ရှိအခြေအနေအရဒီအထွက်ကစားမတွေကိုသူတို့ဘက်ကထွက်ခွာခွင့်ပေးဖို့စဉ်းစားထားပေမဲ့လည်းအာဆနယ်အသင်းရဲ့ခံဝင်ကစားမဟောင်းတယောက်ဖြစ်တဲ့ဖိုးမာစင်ကအသင်းမှာမလိုအပ်ပဲရှိနေတဲ့နီကိုလာဖက်ပေကိုလည်းရောင်းထုတ်သင့်တယ်လို့လည်းဆိုထားတယ်ပေါင်82တန်းနဲ့ခေါ်ထားတဲ့ဖက်ပေကိုအာဆနယ်ကရောင်းထုတ်တင်ကြောင်းနဲ့သူ့ရှီကရတဲ့ပတ်စံနဲ့နောက်ထပ်ကစားမတွေကိုဝယ်တင်တယ်ဆိုပြီးသူတိုက်တွန်းထားတယ်လက်ရှိနေထားရအာဆနယ်အသင်းဘက်ကအပြောင်းရွှေ့စည်းကွက်မှာကစားမအချို့တော့ခေါ်ယူနိုင်ပွေရှိတယ်ဒါပေမဲ့ဒါတိုက်စစ်ပိုင်းအတွက်ပဲဖြစ်နိုင်ခြေရှိတယ်ဒီကြားထဲမှာအာဖရိကဖလားသွားကန်မှုရှိတဲ့အာဆနယ်ကသောမတ်ပါတီနဲ့မိုဟာမက်အီဒီနီနှစ်ယောက်ကိုဆုံးရှုံးမယ်အဲ့အတွက်ကြောင့်အာဆနယ်အသင်းကလူငယ်ကစားမလေးချာလီဖတီနိုကိုဒီနေရာမှာအစားထိုးသုံးဖို့နီးပြားကစဉ်းစားထားတယ်သူပြင်ကွင်းလေပိုင်းမှာအာကူရနိုင်တယ်လို့ဟိုတနေ့ကလိဖလားပြိုင်ပွဲမှာပထမဆုံးပွဲမှာဂိုးသွင်းနိုင်ခဲ့တဲ့လူငယ်ကစားမချာလီဖတီနိုကိုအာဆနယ်အသင်းကအာထေတာကိုတိုင်ကဖာတီနဲ့အီဒီနီနေရာမှာအစားထိုးမယ်ပြီးတော့မှဒီကစားမနှစ်ယောက်မရှိတော့မှဂရနစ်ဂျာကာရဲ့လူခွန်ခါရဲ့ဒါဖတီနိုနဲ့တစ်ခါကExley Melanites နဲ့သူ့အနေနဲ့ January ကာလကိုဖျက်ဆီးဖို့စဉ်းစားထားတယ်။ဆိုတော့ Arsenal ဘက်ကလက်ရှိမှာအသင်းကောင်းဆောင်အမြဲတမ်းယာတူတော့ဘသူကိုရွေးစီခြင်းလဲ။ကျွန်တော်အမြင်ရဆိုရင် La Gazette ကို first choice ရွေးမယ်ဆိုရင် Kieran Tierney ကိုဒုတိယအသင်းကောင်းဆောင် Granit Xhaka ကိုတတိယအသင်းကောင်းဆောင်ဒါမှမဟုတ်ရှင် Granit Xhaka ကိုဒုတိယနဲ့ Kieran Tierney ကိုတတိယအသင်းကောင်းဆောင်အသင်းမှာရှိတဲ့က Holding ကိုတော့ထားပါတော့ဒါ Chamber တို့ Pablo Mari တို့လူကစားမတွေကိုကျွန်တော်အနေနဲ့ရောင်းတင်တယ်။ဘာကြောင့်လဲဆိုတော့ Van White လည်းရှိတယ်ဗျာ။ထိုမီယာစုကလည်းစနပ်ဘက်ကစားလို့ရတယ်။ Holding လည်းရှိမယ်ဗျာ။ Gabriel လည်းရှိမယ်ဆိုရင်ဒီကြားမှာ Arsenal က Stuttgart ကိုငှားချထားတဲ့ Mavropanos ကိုဒါ Stuttgart ကယာတီကိုမှအပြီးသက်ဝယ်တော့မယ်ဆိုတော့ဒီကစားမရှိကနေ Arsenal က3.5 သန်းထပ်ရမယ်။တစ်ဖက်မှာ Lucas Torreira ကိုလည်းအပြီးသက်ရောင်းရင်ပတ်စံအချိုထပ်ရမယ်။ဒါအပြင်တခြားအပြောင်းရွှေ့တွေကနေ Arsenal ကတော်တော်လေးအခြေအနေကောင်းလာတယ်ဆိုတော့စောင့်ရသည်စည်းကွက်ဟာမီခဲအာတီတာအတွက်စိတ်ကြိုက်ကစားမတွေကိုခေါ်ယူဖို့ခက်ခဲပေမဲ့လေဖြစ်နိုင်ကြီးတော်တော်လေးများတယ်ဒါပေမဲ့လည်းလက်ရှိနေထားရတိုက်စစ်မှုကိုပဲဥတီတဲ့အခါဒါအာဆနယ်တင်းနေနဲ့ဘယ်သူတွေကိုခေါ်ယူတင်လဲဆိုတာကမေးခွန်းထုတ်စရာဖြစ်တယ်ဒူဆန်ဗလာဟိုဖေးကတော့သူတို့ရဲ့နံပါတ်1တာဂက်ဖြစ်ပေမဲ့တကယ်လို့များဝဲမက်ဒရစ်တင်းရဲ့တိုက်စစ်မှုလူကာယိုဘီလေအာဆနယ်ရဲ့ရေဒါထဲမှာရှိခဲ့ပူးတယ်ပြီးသက်တွေကိုကျွန်တော်မေးချင်တာကတကယ်လို့အာဆနယ်ကဘာမီယန်ကိုထွက်ခွာခွင့်ပြုမယ်ဆိုရင်Juventus ကကာလန်နဲ့ Kolosevski ရဲ့အာထုံဘယ်လိုရဲ့အာဝန်ရမ်စီတို့တယောက်နဲ့အလဲလေလှုပ်တင်လားဒါမှမဟုတ်ရှင်တီးတဲ့အငှားချတင်လားတစ်ဖက်မှာရောဘာဆိုနာကဒမ်ဘီလီနဲ့ဖိလစ်ကိုတီနီတယောက်နဲ့အလဲလေလှုပ်တင်လားအငှားချတင်လားဒါအပြင်အာဆနယ်တိုက်စစ်ပိုင်းတွေဒူဆန်ဗလာဟိုဗစ်ကိုသာမရခဲ့ရင်ဘသူကိုလိုချင်လဲဒိုမနစ်ကာဗယ်လူဝင်လားဂျိုနာသန်ဒေးဗစ်လားအီကာဒီလားလူကာယိုဗစ်လားဒီ၄ယောက်ကတော့အာဆနယ်တာဂက်ဒူဆန်ဗလာဟိုဗစ်အနေနဲ့ထိတ်တန်းကလပ်တွေကသာတီတီကြကြမလိုက်ခဲ့ရင်အာဆနယ်ကပို့ပြီးတော့ချန်ရှိတယ်ဆိုတော့အာတီတာနဲ့အာဆနယ်အသင်းတို့ဘလို့ပုံစံစဉ်းစားမလဲလက်ဘလောနေထားရအငှားချထားတဲ့ကစားမတွေကိုအပြီးတော့ရှင်းထုတ်နေတယ်ပြီးတော့မှရှီရင်ဆွဲကစားမတွေတဲကရောရောင်းချဖို့စဉ်းစားနေတဲ့အချိန်မှာလူငယ်ကစားမလေးချာလီဖတီနိုကိုရောမီခဲအာတီတာတယောက်ထိတ်တန်းအဆင့်ရှိတဲ့ကစားမအဖြစ်သူပြုစုပြိုးထောင်ပေးနိုင်မလားနောက်အသင်းရဲ့ဝိုင်းရင်ကစားမဟောင်းဖြစ်တဲ့ဂျက်ဝယ်ရှာကလည်းအသင်းနဲ့တူလေ့ကျင့်ခန်းတွေတောင်းလျှောက်ပြန်ဆင်းနေချိန်မှာဝယ်ရှာရကိုရောနောက်ထပ်တစ်ချိန်အခွင့်အရေးအဖြစ်တရားတီလောက်ထိအခွင့်အရေးပေးတင်တယ်လို့ထင်လားဒါပြည်သက်တွေဘယ်လိုမြင်ကြလဲကိုယ့်ရဲ့မြင်လေးတွေကိုကွန်မန့်မှာဝင်အောင်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်ရှိတော်ဘုံအောင်ရမည်